ပဲခူးတိုင်းဒေသကြီးတောင်ကူမြို့ရှိတမိုင်းဝင်ရွှေဆန်တော်စီရီတော်မြတ်ကြီးရဲ့439နှစ်မြောက်ဗုဒ္ဓပူဇနီယပွဲနဲ့ကဆုံညောင်ရီသုံးပွဲတော်ကိုမေလ3ရက်နေ့ကနေစတင်ကျင်းပနေပြီဖြစ်ပြီးမေလ18ရက်နေ့အထိ16ရက်ကြာကျင်းပတော်မှာဖြစ်တယ်လို့သိရပါတယ်။တမိုင်းဝင်ရွှေဆန်တော်စီရီတော်မြတ်ကြီးရဲ့ဗုဒ္ဓပူဇနီယပွဲတော်ကိုအရင်နှစ်တွေတုန်းက21ရက်အထိကျင်းပတာဖြစ်တယ်လို့သိရပါတယ်။ဒီနှစ်မှာတော့ရာသီဥတုအခြေအနေအရနဲ့ပွဲတော်မှာကြီးကြပ်ထိမ့်သိမ်းရတဲ့အပိုင်းမှာအားလုံးအဆင်ပြေချုံးဝေဖို့16ရက်ကိုပဲတင်းလျော်တဲ့ပွဲတော်ရဲ့ဆိုပြီးဆောင်ရွက်ခဲ့တာဖြစ်တယ်လို့တောင်ကူရွှေဆန်တော်ဖျောက်ဂောဘကအဖွဲ့အတွင်ရင်မှုဦးလာငိန်ကပြောပါတယ်။ညောင်ရီသုံးပွဲတော်ကိုတော့ကဆုံလားပြင်းနေမှာကျင်းပမှာဖြစ်ပြီးတောင်ကူမျိုးပေါ်ရက်ကွက်23ရက်ကွက်ကဒေသခံပြည်သူတွေလူမှုရေးအသင်းအဖွဲ့တွေဌာနဆိုင်ရာတွေပူးပေါင်းပါဝင်တဲ့အင်အား3000ဝန်းကျင်ခန့်နဲ့တောင်ကူမျိုးရင်းလမ်းတွေမှာညောင်ရီသုံးပွဲတော်လှည့်လည်တော်မှာဖြစ်တယ်လို့သိရပါတယ်။ပွဲတော်ကျင်းပနေစဉ်အတွင်းခိုးဆိုး၌တွေလမ်းပိတ်ဆို့မှုတွေအားလုံးကိုငြိမ်းဝှေးပြပြစွာစိတ်ချမ်းသာစွာနဲ့ဖူးမြော်နိုင်အောင်စီစဉ်ဆောင်ရွက်ထားတယ်လို့လည်းဦးလာငိန်ကပြောပါရယ်အခုနှစ်တောင်ကူရွှေဆန်တော်ဖျားပွဲတော်မှာစိုက်ကန်းပေါင်း600ကျော်ခန့်ခင်းကျင်းရောင်းချနေတယ်လို့သိရပါရယ်စိုက်ကန်းစည်းလုံးတွေအနေနဲ့တော့ဖျားပွဲတော်အဓိကလမ်းဖြစ်တဲ့ဈေးလမ်းမစိုက်ကန်းတွေကိုတခန်းကို7,500နှုန်းနဲ့ရောင်းချပေးပြီးအခြားနေရာတွေမှာတော့7,300နဲ့7,200အသီးသီးတက်မှတ်ထားတယ်လို့သိရပါရယ်ဖျားပွဲညတွေမှာစွမ်းစာနေဇက်အဖွဲ့နဲ့တင်ပေါင်းစမ်းမင်းဝင်းဇက်အဖွဲ့တို့ကအလဲကျရုံဝင်ကပြတော်မှာဖြစ်တယ်လို့လည်းတောင်ကူရွှေဆန်တော်ဖျားပွဲတော်ကျင်းပရေးကော်မတီထံကသိရပါဗျ။ရွှေဆန်တော်ဖျားပွဲတော်မှာအထက်အညာဒေသမှတနခါထုံးတွေစက်ရောင်အလုံးယုံထွက်စေပစ္စည်းတွေကျွေတဲ့မြေတဲ့ပစ္စည်းတွေကလေးကစားစရာတွေလူသုံးအိမ်သုံးပစ္စည်းတွေအနေနဲ့အရရမဒေသထွက်ပစ္စည်းတွေကြေးခုံတန်ခုံတွေရောင်းချသူတွေနဲ့ဈေးဝယ်သူတွေစီကားနေတယ်လို့လည်းသိရပါဗျ။တောင်ကူရွှေဆန်တော်ဖျားပွဲတော်ဟာအောက်မြမာပြည်ဖျားပွဲတော်တွေအနက်နောက်ဆုံးဖျားပွဲဖြစ်တယ်လို့လည်းသိရပါဗျ။ပြင်းအောင်မင်းတရားကြီးဟာမြမတက်ကြက်930ပြင်းနေမှာတီဟိုမင်းဓမ္မပါလာဆက်တာတဲ့စံတော်ရှစ်စုအနက်စံတော်လေးစုကိုတောင်ကူမင်းပြည်မင်းအင်းဝမင်းမௌဓမမင်းတို့ထံစံတော်တစုစီပေးသနာရာကနေတောင်ကူမင်းကမိမိရရှိတဲ့စံတော်မြတ်အားထပ်ပနာပြီးရွှေစံတော်ဖျားကိုတီးခဲ့တာဖြစ်တယ်လို့သိရပါဗျ။ဖျားကိုမြမတက်ကြက်932ခုနဲ့တပေါင်းလာပြင်းနေမှာအုံမြချတီထားတော်မူခဲ့ပြီးနှစ်နှစ်ခန့်အကြာမြမတက်ကြက်935ခုနဲ့တပေါင်းလှပြင်းနေမှာထီးတော်တင်ခဲ့တဲ့တမိုင်းဝင်ဇီရီတော်တစုဖြစ်တယ်လို့သိရပါဗျ။